ဘုရားခင်ကိုရမြတ်ကြီးဒီအချိန်ပေါင်းများစွာမာတယ်လို့မှတ်ထားရအောင်နော်တတော်ဘိက္ခွေဘိက္ခုဝီရိယသမ္ပဇာနာကရောအယံဝမာကနုသာသနိဆိုတာအချိန်ပေါင်းများစွာသွားတယ်ဘိက္ခွေ၌ခြေသာရိပြားတတော်ခန္ဓာကိုယ်ပေါ်၌တတိရှိသည်ဖြစ်သမ္ပဇာနောပညာရှင်ဉာဏ်နဲ့ဖြစ်ပြရှိသည်ဖြစ်ဝီရိယနေကြပါခန္ဓာကိုယ်တတိထားပြီးပညာနဲ့ကြည့်ပြီးနေကြပါသဘောကျလားခန္ဓာကိုယ်ပဲလုံးထားရမယ်တတိထားပြီးပညာနဲ့ကြည့်နေပါလို့ဒကာဓမ္မတို့ဘုရားကမှားတော်မူတယ်တတိထားပြီးတော့ခန္ဓာကိုယ်မှာတတိထားပြီးပညာနဲ့ကြည့်ပြီးနေကြပါအရင်ဤငါပြောတဲ့တတိထားပညာနဲ့ကြည့်ဆိုတဲ့သဘောဒီဘောဓမာကံသင်္ချေသားတို့ဟာမာကံငါဖျားဤအနုသာသနီကြီးစွာသောဆုံးမကြီးပေသည်ဆိုတဲ့ဥစ္စာသေသေးချာချာဟောပါလေ။ဒါကြောင့်ဒကာဓမ္မတွေခန္ဓာကိုယ်ပေါ်မှာတတိထပညာနဲ့ကြည့်ပါလို့ယနေ့စလာတယ်။ခန္ဓာကိုယ်ပေါ်မှာဘယ်လိုထားရမလဲ။တတိထပြီးပညာနဲ့ကြည့်ပါ။မိမိတို့အေကိုယောက်ျားဖြင့်ယောက်ျားခန္ဓာကိုယ်မိမပြင်မိမခန္ဓာကိုတတိထားပြီးပညာနဲ့ကြည့်တာတတိထားမယ်ဆိုတော့ဘာများဖြစ်မလို့လဲလို့တတိထားဘာများဖြစ်ပါလိမ့်မလဲဘယ်လိုများဖြစ်မှာပါလိမ့်မလဲလို့ခန္ဓာကိုတတိထားရအောင်နောက်ပညာနဲ့တတိထားရမှတည်းပေါ်လာလို့ရှိရင်ဖြင့်ဘုနေရရဒီနေရကနာဒီစိတ်ကလေးကပေါ်ဟိုစိတ်ကလေးကပေါ်ဆိုလို့ရှိရင်အဲ့ဒါပညာနဲ့ကြည့်ဒါပြန်တတိကိုရှည်တာပညာနဲ့နောက်ကနေကြည့်ပါဆိုတော့ဘုရားသိပ်မာရမှုတယ်ဆိုတာသဘောကျဘူး။ဒကာရမခန္ဓာကိုယ်ပေါ်မှာဘယ်လိုလောက်ပါမှာလဲတော့။တတိထားပြီးပညာနဲ့ကြည့်ပါရှင်းကြပါလား။တတိထားပြီးတော့အဲတတိထားပြီးတော့ပညာနဲ့ကြည့်ကြလို့ရှိရင်ဖြင့်တဲ့ဘုရားဒကာရမတွေမှာခန္ဓာကပြောပါလိမ့်မယ်ဆိုတော့ဘုန်းကြီးကတာဝန်ယူပါတယ်။ခန္ဓာကဘာလို့မထင်ကြ။မပြောဘဲနေပါမလား။မပြောဘဲဘယ်နည်းနဲ့မှမနေဘူး။ခန္ဓာကိုတတိသာထပညာနဲ့သာကြည့်လို့ရှင်ပြန်ခန္ဓာကကျုပ်နှိမ့်ချပါပဲလို့ပြောပါလိမ့်မယ်။ခန္ဓာကကျုပ်နှိမ့်ချပါပဲလို့ပြောပါလိမ့်မယ်တရားဓမ္မတို့။ရှင်းကြ။တတိသာပညာနဲ့ကြည့်ရင်ခန္ဓာကဘာပြောလိမ့်မယ်ထင်။ကျုပ်ဟာနေစခန္ဓာကိုပါပဲလို့သူကမပြောမရှိပါဘူးပြောပါလိမ့်မယ်လို့တတိယမှတ်ပါရှင်းညာအဲ့တော့ဒီရှိကဒကာဓမ္မတွေပြလိုက်ဩဒါယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်ပါနော်ယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်လိုက်ဆုံးပါအခုဒီပြထားတာဘာပါလိမ့်ခန္ဓာ၅ပါးဆိုတော့အခုတရားနာနေတဲ့ခန္ဓာ၅ပါးကိုဆိုပါတယ်တရားခန္ဓာ၅ပါးကိုဘာမှညာမရောက်ပါနဲ့ဒီခန္ဓာ၅ပါးကိုသာညာရောက်ပါဒီခန္ဓာ၅ပါးကိုဒကာရမတွေမနေ့ကပြောလိုက်ကြည့်တာအောင်လို့ဘုန်းကြီးကပြောလိုက်ဘယ်လိုပြောလိုက်တယ်ဆိုခန္ဓာ၅ပါးကိုချမ်းလိုက်ကြအောင်ဆိုဟေးဆိုတော့ယုံနဲ့နာမဲရှိတယ်လို့ပြောဘူးလားခန္ဓာ၅ပါးချမ်းလိုက်တော့ဘာရှိယုံနဲ့နာမဲရှိတယ်လို့တစ်ခါပြောလိုက်ယုံနဲ့နာပြင်မဲ့လဲဒကာရမတို့ပြန်ချမ်းလိုက်ပါဦးလို့ဆိုတော့ဒကာဓမ္မတွေမနေ့ကသင်ထားတဲ့အတိုင်းဩယုဝါလည်းအိိ္ဆာနာလည်းအိိ္ဆာဆိုတော့အိိ္ဆာသာရှိတယ်ဆိုတော့ပေါ်လာတယ်အဲသတိတပညာနဲ့ကြည့်ပြီးဒီမှာဖြင့်ခန္ဓာကဘာမှမပြောဘူးမုံထွန်းလိုက်အိိ္ဆာပဲပြောမယ်ဥက္ကမောင်ဘာပြောမယ်ထင်ခန္ဓာကအိိ္ဆာပဲပြောလို့ရှိရင်စိတ်တို့ကအော်ဟုတ်ပါပဲတယ်လို့ပညာနဲ့လိုက်ပေးရမယ်တတိထားလို့ရှိရင်ဖြင့်ခန္ဓာကတတိထားပညာနဲ့ကြည့်လို့ရှိရင်ဖြင့်အိဋ္ဌာပဲလို့ခန္ဓာကပြောပါလိမ့်မယ်နော်အဲ့ဒီခန္ဓာကပြောတာကိုခန္ဓာ၅ပါးကယုံနဲ့နာမဲ့ထားပါတော့ယုံနဲ့နာနေကြလို့ရှိရင်ချုံလိုက်တဲ့အခါကျတော့ဖြစ်ပြက်ပဲရှိတယ်နော်ယုံမှလည်းဖြစ်ပြီးပြက်တာပဲနာမောဒါပဲရှိတယ်ဆိုတာသဘောကျတယ်အဲ့တော့ဒီကနာကြီးကိုဒကာဓမ္မတွေစောင့်ပြီးကြည့်နေတဲ့အခါကျလို့ရှိရင်သတိလေးနဲ့စောင့်ထားသတိလေးနဲ့စောင့်ထားတဲ့အခါကျတော့ပညာနဲ့ကြည့်လိုက်သတိနဲ့စောင့်နေတဲ့အချိန်ကျတော့ခန္ဓာကိုယ်ကရသလိုလိုရံသလိုလိုရွှေ့ရံသလိုလို
ပြောင်းကျင်တယ်လို့စိတ်ကလေးတွေကမပေါ်ဘူးပေါ်ပြီးတော့ဗဒါလေးတွေကရောအမြဲခိုင်ကတည်တတ်မှာလားအမြဲခိုင်ကမတည်တတ်တော့ဥက္ကမောင်တို့ပြည့်စည်မသွားဘူးပြည့်စည်သွားတဲ့အခါကျတော့ကိုတတိထားတဲ့ပုဂ္ဂိုလ်ဖြင့်ပညာနဲ့ကြည့်လို့ပြည့်စည်တာပညာကသိပါတယ်တတိမထားတဲ့ပုဂ္ဂိုလ်မှာခလုတ်တဲ့လူဆူးချက်သွားတာတောင်မှလမ်းဆူးချက်သွားတာတောင်မှဥက္ကမောင်အိမ်ကျမှသိတယ်မှန်ပါပါအဲ့ဒါကဓမ္မတွေပတောဘိက္ခုဘိက္ခုဝိရိယသံသနာကာရောယံဝမာကာနုသာသနီလို့ဘုရားခင်ကိုရမေကြီးကအဆုံးမထားတဲ့တွေ့တဲ့ဓမ္မတို့ဒီဒီကဏ္ဍကြီးကိုသေချာစိုက်ပြီးဒီကလာကြည့်ပါတတိထားနေပါတတိယပိဒကရဏီတော့မှာပဲဘုရားယာတိကယန္တိကနာဟိုစိတ်တွေပေါ်ဒီစိတ်တွေပေါ်ပေါ်လာတာဟူသည့်ပြက်ဖို့ကြီးမှာအဲ့ဒီပြက်တာလေးကိုဒကာဓမ္မတွေကနောက်ကမဲ့နဲ့ကြည့်ပေးပါသဘောကျမဲ့နဲ့ကြည့်ပေးလိုက်တော့မဲ့ကငါးပါးနဲ့ကြည့်ပေးလိုက်တာပေါ့ကြည့်တယ်လို့ဆိုလို့ရှိရင်ခင်ဗျားတို့လောကီမဲ့ရပြီလို့အောင်မေးတယ်ကြည့်မလားကြည့်တယ်ဆိုရင်ပဲလောကီနဲ့ရပြီဆိုတော့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါသမာသတိသမာသမာဓိဆိုတဲ့မဲ့ကငါးပါးရဘယ်နဲ့ကြောင့်ရပါလိမ့်မလို့ဆိုတော့ဟောဒီပฏิကလည်းထားလို့သမာဓိဋ္ဌိဆိုတဲ့ပညာကလည်းမြင်ပါတယ်မြင်တော့ဒီကံတာကိုကြည့်အောင်အနိစ္စပဲဆိုတော့အနိစ္စပဲပေါ်အနိစ္စရှိလို့အနိစ္စပဲပေါ်လာတာပဲဥက္ကမုံကြီးဘယ်လိုဆုံးရကြအနိစ္စရှိလို့အနိစ္စပေါ်လာတာကိုခင်ဗျားတို့ကယောက်ျားပေါ်လာလိမ့်မယ်မိန်းမပေါ်လာလိမ့်မယ်ကလေးပေါ်လာလိမ့်မယ်ဆိုတာဟုတ်သေးရဲ့အနိစ္စရှိလို့ဘာရမြပေါ်လာအနိစ္စရှိလို့အနိစ္စပေါ်လာတော့ကျုပ်တို့ကအနိစ္စလို့ပဲသိဖို့အရေးကြီးမကငါပါဘယ်လိုသိဖို့အရေးကြီးပါလဲအနိစ္စလို့ပဲသိဖို့အရေးကြီးပါတယ်ဆိုတာဒကာဓမ္မတွေညာရောက်ပလားကောင်းပြီဒါပြန်အိဋ္ဌရှိပြီအိဋ္ဌသိလို့ရှိရင်ဖြင့်သူကအိဋ္ဌဒီဘက်ကမက်ကဆိုတာသူတောင်းလို့ရတာလားစောင့်ကြည့်လို့ရတာလားဟောမက်ဆိုတာဘာပါလိမ့်မလို့မေးတော့မှစောင့်တာကတတိကြည့်တာကပညာစောင့်တာကကြည့်တာကဒါဖြင့်စောင့်ကြည့်တဲ့အခါကျတော့ဘာတွေ့ပါလဲခြေလေလက်တွေနားတွေနှကောင်းတွေတွေ့သလားတဲ့မျက်လုံးသာမှိတ်ရှုခြေလက်နားနာကောင်းမတွေ့ဘူးဖြစ်ပြက်ပဲတွေ့မယ်မျက်လုံးမှိတ်ရှုရမနော်မျက်လုံးမှိတ်ရှုတော့ဘာတွေတွေ့ပါမလဲဖြစ်ပြက်ပဲတွေ့တာဖြစ်ပြက်ပါဘာလိလို့သုံးတော့ဘာခေါ်ကြဘာလိလို့သုံးတော့အိဆာဒါဖြင့်ခန္ဓာစီကမောင်တို့မောင်ထွန်းလိုင်းတို့အိဆာရှိရဲ့အိဆာပြတာအိဆာရှိတာနဲ့အိဋ္ဌာရှိလို့အိဋ္ဌာပြတဲ့ခါကျတော့ဘုရဲ့အိဋ္ဌာရှိတို့ကသိပေးလိုက်လို့ရှိရင်ဖြင့်အိဋ္ဌာကအိဋ္ဌာသိတာကမက်ကဆိုတာဖြစ်သွားတာအိဋ္ဌာကသိတာကအိဋ္ဌာကသိတာကအဲ့ဒါတရားဓမ္မတွေအားလုံးတရားတော်အားလုံးဖြေတာကိုနှုတ်တဲ့ဉာဏ်ကိုလောက်မှနှုတ်တဲ့ဉာဏ်ကိုလောက်မှပြင်းပြင်းနဲ့မနေနဲ့ဒါမှမဟုတ်ဖြစ်တော့အိဋ္ဌာရှိရင်အိဋ္ဌာမသိဘူးဆိုရင်ဖြင့်ပေသွားတဲ့ပုဂ္ဂိုလ်မှာဇုံလုံးကန်းပေသွားတယ်ရဲ့အောင်းမိလိုက်။ပေသွားတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးရချင်။ဘာလို့ကိုယ်ရှိတာကိုယ်မသိဘဲနဲ့ပေသွားလို့။ရှင်းမလား။ကိုယ်ရှိတာကို။ဒါပြန်ဒီမသာဘာမသာခေါ်ရမ။ဇုံလုံးကန်းမသာဖြစ်မှာဆိုရင်လို့ဆရာဘုန်းကြီးကခင်ဗျားတို့ကဲတင်းနေတယ်ဆိုတာတော့သဘောကျဗလား။ဒါခက်ကြမ်းကြမ်းပြောတယ်လို့မောင်းမိလိုက်ပါနဲ့။ကိုယ်ဖြစ်ဆိုတာကဒီတဲ့ကြီးတယ်အောင်းမိပါကိုယ်ဖြစ်ဆိုကကြီးတယ်ကြီးတယ်ဆိုတော့ကျင်납ဗလားအဲ့တော့ဘုန်းကြီးတို့ဓမ္မတွေပါမျက်စိနှစ်ကွင်းအလင်းရပြီးသိစေခြင်းလို့ပါဒီတရားကိုဟောနေတယ်ဆိုတော့ကြည်ကျင်납တော့ဘောကြတိုင်းဒါဖြင့်ဓမ္မတော်ခန္ဓာကိုယ်ထဲမှာအရှိနဲ့အသိကဲအောင်လုပ်ပါဆိုတော့ဖြင့်တဲ့ရှေ့ပိုင်းမှာဝိပဿနာလေးအစ်စ်ကိုရှုနည်းကိုသင်ပေးပါမယ်နော်ရှင်လေးကိုတင်ပေးမယ်ဆိုတော့ဓမ္မတွေဒီနေ့စိတ်ကိုပြောင်းပြီးစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်ရှုရမယ်လို့ဆရာဘုန်းကြီးကလမ်းခင်းခဲ့တယ်နော်ဒီနေ့ဗာပြမယ်ထင်ကြစိတ်တန်ဥပါဒနာပြလိုက်မယ်ဓမ္မတွေဒီနေ့ဗာပြမယ်ထင်စိတ်တန်ဥပါဒနာပြမယ်ဆရာဘုန်းကြီးကဒီနေ့ကတော့
ဝေဒနာနုပါဒနာပြတယ်အဲဝေဒနာနုပါဒနာကဒကာရမတို့တဏှာစိတ်များတဲ့ပုဂ္ဂိုလ်ဝေဒနာရှိပါရှင်းမလားလူချင်းရောက်ခြင်းမှုများတဲ့ပုဂ္ဂိုလ်ဘာယူအောင်ကောင်းပြီကျွတ်တော့ရဖို့ကရင်မရှိဘူးကိုသားကိုသမီးနဲ့မခွဲရပြီးတာပဲဒါကဒိဋ္ဌိအကြီးသဘောကျတော့ကိုယ့်ကိုယ်ပင်မမှဆိုးနေတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်ကိုခလုံးမရီစူးမရှိပါစေနဲ့ဆိုတဲ့ပုဂ္ဂိုလ်မျိုးကကိုယ့်ကိုယ်ကိုယ်ပေါ်မှာကိုယ့်ကိုယ်တော့ပြန်ထိမခံနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့မှတ်ထားပါကိုယ်စိတ်ကိုယ်ကိုယ်တော့ထိမခံနိုင်ဘူးဆိုတာကဒိဋ္ဌိများတဘောကြဒါဖြင့်တဏှာများတဲ့ပုဂ္ဂိုလ်မှာဥက္ကမောင်ဖတ်လိုက်စမ်းဝေဒနာနုပါဒနာပေးရှင်းမလားတဏှာများတဲ့ပုဂ္ဂိုလ်ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်ဓာတ်နုပါဒနာရှိပါမယ်ဒဂရမတို့ဒါလေးနှလုံးကိုမှတ်ထားရစမ်းပါလောဘအမနာအာကြီးတဲ့ပုဂ္ဂိုလ်များပါရှိပါဝေဒနာနုပါဒနာရှိအောင်မနော်ဒိဋ္ဌိအမတန်များတဲ့ပုဂ္ဂိုလ်များစိတ်တနုပါဒနာရှိအောင်မယ်ဆိုတော့ဒါဖြင့်ဒဂရမတို့ယနေ့စိတ်တနုပါဒနာရှိဖို့နီးပေးမယ်ဆိုတော့မှတ်ရတယ်နော်ကဲစိတ်တနုပါဒနာရှိအောင်မယ်ဆိုလို့ချင်းဖြင့်ဒဂရမတို့လွယ်ပါတယ်မျက်လုံးနဲ့မြင်တဲ့အခါမြင်စိတ်ပဲ။ဘာမြင်မြင်မြင်စိတ်ပေါ်လာတာမှတ်ပြီနော်။နားနဲ့ကြားတိုင်းကြားတိုင်းဘာစိတ်ပေါ်လဲ။နှာခေါင်းနဲ့နားတိုင်းနားတိုင်းလျှာနဲ့စားတိုင်းစားတိုင်းစားစိတ်ပေါ်တယ်ဆိုတော့ဒါသူ့နေရာနဲ့သူပဲဒီနေရာပေါ်ဒီနေရာချုပ်လိုက်မယ်လို့မှတ်ထားတာပေါ့။ဒီနေရာပေါ်ဒီနေရာပြတ်လိုက်မယ်လို့မှတ်ထားဆုံး။ကိုယ်ပေါ်ကြတာတခါဓမ္မတွေတခါတည်းခံတော်တဲ့စိတ်ကလေးပေါ်လာ။အကြိုက်စိတ်ကလေးကမပေါ်ဘူးလား။တခါတည်းကြတာကိုယ်ပေါ်မခံချင်တဲ့စိတ်ကလေးကမခံတော်တဲ့စိတ်လေးဒုက္ခတာတံကာဝိညာဏံဒုက္ခတာတံကာဝိညာဏံဆိုတော့ကိုယ်ပေါ်မှာဧည့်သည်စိတ်6စိတ်လို့မှတ်လိုက်ရမယ်ကိုယ်ပေါ်မှာဧည့်သည်ဆိုတာစောစီစီမှတ်ထားပါဒကာရမတခါတလေမှပေါ်ဒီ6ခုကဘယ်နဲ့လဲတခါတလေမှပေါ်သောကြောင့်သူ့ဘယ်နဲ့ဆိုမလဲဧည့်သည်စိတ်ဆိုတာသိညာကြပါလားကောင်းပြီဧည့်သည်ပဲညောက်ပါလေအဲ့ဒါပြင်ဘက်မှာပေါ်တဲ့ပြင်ဧည့်ရဲ့၆ရောက်လို့ဒကာရမတွေမှတ်ထားရစမ်းပြင်ဧည့်ရဲ့ဒါလုတ်တင်ပြီနော်ဒကာရမတွေဘာဟောနေတာပါလဲအလုတ်တင်နေတာတဲ့အလုတ်မပိုင်နေပါမရောက်ဘူးဆိုတော့သိနေတော့ခင်ဗျားတို့အလုတ်မပါလို့ရှိရင်ခန္ဓာစဉ်ကပြတ်ပါခန္ဓာစဉ်ပြန်နေပါရပါအဲ့ဒါကြောင့်တရားဓမ္မတွေဒီနေ့စိတ်တန်ဥပါဒနာစတင်တယ်ပြီးတော့မှဝိသကိုပြောပါမယ်။ခိုင်ပြင်ရတယ်ပဲညောက်ပါလေ။မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရစိတ်ရံစိတ်ကောင်းစိတ်ဒါပြင်ရတယ်ပဲညောက်။ရှင်းပြီ။ပြင်ရတယ်ကဧည့်တယ်လို့ဆိုသဖြင့်ဘုန်းကြီးတရားဓမ္မတွေကဩဒါဒီတစ်ခါကလေးမှပေါ်တဲ့တရားတွေပါလားလို့မှတ်ပါနော်။ပြန်လည်းကြောက်ရအောင်မနဟောဒီတစ်ခုပေါ်နေကျန်တဲ့ငါးခုမပေါ်ပါဘူးရှင်းမလားတစ်ခုပဲရှိအောင်မှာပဲနော်ဥက္ကမောင်ဘယ်တစ်ခုရှိအောင်ကဲဒါပြန်အတွဲ့တယ်လေဒကာဓမ္မတွေပြောပါဦးမှာအတွဲ့တယ်ကလောဘဒေါသမောဟဒါကအတွဲ့မှာပေါ်ဘူးဟောဒီအတွဲ့ပေါ်မှာပေါ်သောကြောင့်အတွဲ့တယ်လို့မှတ်တယ်နော်အလောဘဆိုတာခင်ဗျားတို့ကုသိုလ်ပြုကြတာအရောဂါဆိုတာမေတ္တာထားတဲ့စိတ်တပည့်ကြအဲ့တော့ဒကာရမတွေပြည့်တယ်6ရောက်အတွင်းရတယ်ကဘယ်နှစ်ရောက်ပါအဲအတွင်းရတယ်က9ရောက်လို့မှတ်ထားတယ်နော်လောဘဒေါသမောဟအလောဘအဒေါသရှင်းမလားအမောဟမထည့်ဘူးဘာဖြစ်လို့အမောဟမထည့်သူရှိရမယ်တရားဖြစ်နေလို့မထည့်ရှင်းမလားအမောဟမထည့်တာကရှိရမယ်တရားဖြစ်နေလို့သူ့ကိုမထည့်သေးဘူးတဲ့ဒါဖြင့်ဒကာရမတွေပြင်းတဲ့ကဘယ်နှယောင်းအတွင်းတဲ့ကခိုင်းတာဖြင့်အာလုံနဲ့မှတ်မရအောင်ဒီဥစ္စာဇပါစိတ်ပါလေမြေစိတ်အာလုံဖြေကြပါဒါပါလားဒီဘက်ကဒီဘက်ကဒီဘက်ကစာစိတ်တဝရလားဒါကရာစိတ်ရံစိတ်ဒါကကောင်းစိတ်ဘယ်နှမျိုးရှိပါလဲအဲ့ဒီ6ခုကိုဘယ်နဲ့ခေါ်ကြမလဲပြင်းရတဲ့6ခုရှင်းကြပါလားဓမ္မဒီ6ခုကခေါ်ကြမယ်ပြင်ရတဲ့6ရောင်ပြင်မဲ့မှာပေါ်လို့စာနဲ့မသုံးပါနဲ့တဲ့ခင်ဗျားတို့အမြင်နဲ့သုံးပါစာကတော့ဒါအစ္ဆရိကယရဏလို့သုံးပလိုက်ပြီနော်စာနဲ့မသုံးနဲ့
Zana Malumara, Kamiaro Nine, Kamiaro, Vinyana, Kamiaro Shuama, Kamiaro Vinyana, Kamiaro Shuama, the Vimema Bore. Daga, one day, hurry up to one for Daga, the Alia Bavali, Loba, the Alia Bavali, the Ava, the Ava Valley, Ibega. อ่าโดดอ่าโลวะဆိုတာခင်ဗျားတို့ပြုတဲ့ကုသိုလ်စိတ်အာโดดဆိုတာခင်ဗျားတို့နေတိုင်းပို့နေတယ်မေတ္တာဒါတွေပေါ်လာလဲအတွင်းဧည့်ပဲခင်ဗျားပါလိမ့်အတွင်းဧည့်ငါရအောင်ဆိုတော့သေးကြမလားကောင်းပြီအိမ်တွေနေရအောင်လို့မှတ်လိုက်ပါနော်အိမ်တွေကဘာနေရအိမ်တွေနေရဆိုတာဒါကတော့မရှင်းပြီးပြောပါတယ်လေးကိုထွန်းအောင်အထုပ်ပြစ်စိတ်ဟာအများကြီးရှိတယ်သူများမရှိရင် လေကိုဝင်အောင်ရှက်ယူတဲ့စိတ်ရအောင်အများကြီးဆိုကြသူတို့နှစ်ယောက်ကအဲ့ဒါအိမ်တယ်စိတ်နှစ်ခုရှင်းမလားဒီနှစ်ခုကဘာပါလဲအိမ်တယ်ဒါပြင်ပြင်ရတယ်အတွင်ရတယ်အိမ်တယ်ဒါသေးချာမှတ်တာဒါသေးချာမှတ်တာဒကာရမတို့ဒီနေ့သတင်းလေးလည်းဖြစ်တယ်ခင်ဗျားတို့အဲ့ဒီတော့အခုပြထားတော့ဒကာရမတွေ၆ ဆက်သုံးကိုဖွင့်ရပြောခဲ့တယ်အာမောဟဆိုတာနဲ့ခင်ဗျားတို့ကဒီကနေပြီးဒီကလာရှုပ်ပေးရမယ်မဂ္ဂင်၅ပါးနဲ့ရှုပ်ပေးရမယ်မဂ္ဂင်၅ပါးဆိုတော့အာမောဟပြတ်ထားတယ်နော်သဘောပါကြဒါဖြင့်ဆက်သုံးကို၅နဲ့လိုက်ရမယ်ရှင်းမလားဆက်သုံးကိုအဲ့ဒါဒကာဓမ္မတွေအိုးများလိုက်တာဗျာဆက်သုံးပေါ်တဲ့ဥစ္စာတပည့်ရတို့က၅နဲ့လိုက်ရမယ်ဆိုတဲ့ဥစ္စာကတော့၅ပါးလဲခင်ဗျားတို့ကအားထုတ
နော်မြင်းကလေးစားပိုင်မြင်းကလေးဘာလို့ပါအောင်ဖြစ်ပြည့်ရှုအာမောဟနဲ့ရှုပြီမြင်းကလေးဘာလို့ပါအောင်ဖြစ်ပြည့်ရှုဆိုတော့ဒါမြင်းကလေးကဖြစ်ပြည့်ရှုပြီးဒီကလာဖြစ်ပြင်းမဲ့ဆိုတော့ဒီချိန်ကိုက်မတော်ဘူးလားအဲ့တော့ကိုက်သွားတဲ့အခါကျလို့ရှင်နောက်ပဲဆွေးမှမပေါ်ဘူးဆိုရင်အတွင်းပြန်လှည့်ပါရှုစေစိတ်စိတ်သဘောကျဘုရင်ကပြန်လှည့်ရှုဒါကဒီကြားထဲမှာဖောက်ပြီးဒီကလာဒကာရမတွေကဥမရားစီရန်စီကလေးပေါ်တယ်ဆိုတော့ကိုပေါ်လှည့်ချူလိုက်တော့ဒီရားတဲ့နေရာချူလိုက်သဘောကျလားရားတဲ့နေရာမှာရားတဲ့စီကလေးကကိုစီကလေးကဖြစ်ပြီးပြတ်တာပဲလို့ချူလိုက်ရားတယ်လေမရှိတော့ဘူးဗျာဘယ်ဟာချူအောင်မသိဘူးဆိုဒီပြန်ကောက်ချူစိတ်ရှိစိတ်ပြန်ကောက်အဲ့တော့အားရှိတယ်ရဲ့ဒါကြောင့်ဘုန်းကြီးရဲ့ဆောက်ထဲမှာဒကာရမတွေပေါ်တယ်တဲ့ဘင်းမူရဲ့ညီအစ်ကိုဓမ္မတို့လမ်းမှာခင်ဗျားတို့ကတော့အဝိုင်းကြီးဆိုတာမသေးကြဘူးလားဘင်းမူကအလဲကနေမဆောင်ဘူးလားဒီမှာမက်ကအလဲကနေဆောင်ဘောရယောက်သူကနေဆောင်တာကျိုးလုပ်တဲ့အချိန်ကိုဘင်းမူကမလိုက်ဘူးလားဘာလို့လဲတော့ဟိုမှာအကောင်မိနေလို့အဲ့ဒီအကောင်မိတဲ့အချိန်ကိုခင်ဗျားဘင်းမူကလိုက်မစားဘူးလားစားပြီးတော့ပြန်ထိုင်အလဲပြန်ထိုင်မထိုင်ဘူးလားဒီမှာလည်းဒုနေတူပဲတဲ့ခင်ဗျားတို့ဒါတွေပေါ်လို့ရှိရင်ပြန်ပေါ်ရအောင်ဖြစ်ဖြစ်သလိုက်ရှုပြီးတော့မှဘယ်မှရှိကြမရှိဟောဒီအလဲမှာဆိုတော့ခရီးယောက်စုတည်းကလာတဲ့ဆွတ်စိတ်ဝင်စိတ်အလဲပြန်ထိုင်ရှုသဘောပါလားဒါပြန်ဒီကပေါ်လို့ရှိရင်ဒီလိုက်ပေါ့မရှိရင်ပဲပြန်ထိုင်အလဲပြန်ထိုင်တော့ဆွတ်တဲ့စိတ်ကလေးလည်းအနေစားပဲဝင်ဝင်လို့တဲ့စိတ်ကလေးကသောအောင်လို့တဲ့စိတ်ကလေးဝင်လို့တဲ့စိတ်ကလေးအဲရှုရင်မှတန်တယ်ဗျဒီကနေပြီးဒီကလာကိုပေါ်ဒီဝင်နေလောဘလေးကဖြတ်ကနေကလေးလေးကဟောတန်ကြားတယ်နဲ့အင်းခင်လက်စိတ်ကလေးပေါ်လာတယ်ဆိုလို့ချင်းဒါဖြုတ်ပြီရှိကုန်မရှိဘူးဒီလိုက်ချူတဘွားကြငကနာပါလားဒီပဲလိုက်ပါဆိုတော့ကျင်းနပ်ပလားကောင်းနေတာဖြင့်ဒကာဓမ္မတွေသဏ္ဍာန်၌ဧည့်သည်7ယောက်ပေါ်လို့ရှိရင်လေဧည့်သည်7ယောက်တစ်ခုတည်းပေါ်မှာဖြစ်တော့ကြောင့်တစ်ခုလိုက်ဧည့်သည်တွေကတစ်ခုပေါ်ပြီးနောက်ထပ်မလာတော့ဘူးဆိုရင်တပွဲလုံးကဘယ်လိုက်ကြမလို့အိမ်သည်လိုက်ရှင်းရအိမ်တွေကတော့ခင်ဗျားတို့သူများမရှိရင်သူရှိရသူမရှိရင်ခင်ဗျားတို့ဘိုင်းနဲ့လဲတယ်သဘောကျသူတို့နှစ်ခုသာမရှိရင်ဘိုင်းလဲသူတို့ကသက်ဆောင်ဘူးဗျရှင်းကြမလားဒါဖြင့်ဒကာဓမ္မတွေရှုเสียပဲမျိုးပါလေ73ကို9နဲ့လိုက်ရှုပါသဘောကျမလား
ဒီဟာတွေဧည့်တယ်ဆိုတာလဲပြည့်တယ်ဆိုတာလဲဒကာဓမ္မတို့တစ်ခါတလေမှပေါ်လို့အတွင်းငါးခုကိုအတွင်းဧည့်တယ်ဆိုတာကောဒကာတလေမှပေါ်လို့ဆိုတာသိကြလားအဲမဟုတ်နိုင်လို့ရှင်းမလားဒီဒီဟာနှစ်ခုကတော့ဖြစ်သူများမရှိရင်သူတို့အမြဲတမ်းခန္ဓာကိုယ်စောင့်အောင်မသိအောင်စောင့်နေရမယ်တရားဆိုတာသဘောကျအဲ့တော့ဟိုဒကာဓမ္မတို့ဒါပေါ်ရာကိုလိုက်နိုင်မယ်ဆိုလို့ရှိရင်ဒီတစ်ခုလုံးကဖြစ်ပြက်လိုက်နေတဲ့အမောကမက်ဖြစ်သွားတယ်။သဘောကျ။ကဲရှုလိုက်ကြပါလား။ရှုစရာဘယ်နှခုပါလဲ။အဲ73ခုဟာပေါ်တော့ဘယ်နှခုပေါ်ရတယ်။တစ်ခုပဲပေါ်တယ်ဆိုတာသိကြပါလား။အဲဒီတစ်ခုသာအဲဒီပေါ်တဲ့ဧည့်တဲ့တစ်ခုပြောက်သွားရင်ဘယ်လိုက်ကြမလဲ။အင်းတွေကိုလိုက်ရမယ်ဆိုတာသိကြပါလား။အဲ့ဒါခင်ဗျားတို့ဒီရှုတဲ့ဉာဏ်လေးအမြဲတမ်းအနိစ္စနဲ့မက္ကနဲ့တွဲတယ်မတွဲသေးဘူးလားဘာလဲဘာတွဲအနိစ္စနဲ့မက္ကနဲ့တွဲနေတော့တရားဓမ္မတို့သိတဲ့အတိုင်းနဲ့ကိလေသာကြားဖို့တည်းကိလေသာကြားမဖို့လို့ရှိရင်ဖြင်းဖះကခေါ်လိုက်မနဲ့အထုတ်ညံ့နေသောတာပန်ဒီဖေးသဘောကျမနဲ့အထုတ်ရဲ့အဲ့တော့ဖြစ်ပြဲမဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့လို့ခင်ဗျားတို့ကလိုက်နေကြမယ်ဆိုတော့ဖြစ်ပြက်နဲ့မဲ့ပဲရှိတော်တယ်ဒကာဓမ္မတို့ဒီပြင်လောကဒေါသမောဟသာယသမီးရှိဝဲသောကပရိဒီဝလာသေးရဲ့အဲ့ဒီလိုမလာလို့ရှိရင်ကွာတဲ့ညံ့နေအားထုတ်မနေရပါဘူးဘယ်တော့ညံ့မှာလဲရှင်းမလားညံ့နေအားထုတ်ရင်မနေအားထုတ်ရင်အဲ့တော့ဒီလောက်အရလွယ်တဲ့ဥစ္စာကိုဘုရားသခင်ကိုရမင်းကြီးကဗောဓိယာဇကုမာရမင်းသားကိုလည်းသေးသေးချာချာဟောထားတာရှိပါတယ်အဲ့ဒီလိုရှိနေတော့ဒကာဓမ္မတွေဘယ်နဲ့ကြောက်မညံဖွညာနိဗ္ဗာန်မရကြပါလိမ့်မလို့လို့မေးတဲ့အခါကျတော့အရှိနဲ့အတိကမကြိုက်ဘူးပေါ်ရအပြည့်နဲ့မနဲ့ကအပြည့်နဲ့မနဲ့ကမကြိုက်တော့ကြိုက်နည်းကိုလည်းဆရာကမပေးလို့လည်းမရတဲ့ကြောင်းဒါခင်ဗျားတို့ခန္ဓာကိုယ်ထဲမှာပေါ်တဲ့ဓမ္မတွေဆိုတော့ဒါတွေကလည်းရှုလိုက်တဲ့အခါကျတော့မြင်စိတ်သာဆိုရတယ်ရှုဒီကနေ့လိုက်ရှုလိုက်တဲ့အခါကျမြင်စိတ်ရှိသေးရဲ့ပါတွေ့တယ်ဒါပြန်အနိစ္စသူကအနိစ္စရှုတာကတခြားစိတ်ကလေးကြားစိတ်ကလေးပေါ်လို့လိုက်ပြန်တော့လေခင်ဗျားတို့ကြားစိတ်ကလေးကချုပ်သွားပြီချုပ်သွားပြီးတော့မှဒီကနေ့လိုက်တဲ့အခါကျတော့ကြားစိတ်ကိုတွေ့သလားတဲ့အနိစ္စတွေ့တယ်ဟုတ်ဒီဒီကရမတွေရှုစိတ်တိုက်ဆိုတွေ့သလားအနိစ္စတွေ့သလားရှိုက်စိတ်တိုက်ကရအနိစ္စတွေ့သလားဒါပြန်အနေစာပြက်တာကအနေစာရှုတာကမက်ကဒီလိုဆိုတော့ဒကာဓမ္မတို့ကိလေသာလာသေးရဲ့မလာတော့ညံ့နေအားထုတ်ရင်မနဲ့အားထုတ်ရင်ညံ့နေရပါတယ်တပည့်တို့ကလည်းကြောင့်မရပါလိမ့်မလို့အိုးဒီစားလုံးကုန်မလုံးသေးလို့မရတာဥက္ကမောင်ကလည်းဆိုလုံးကုန်မလုံးသေးလို့မရလုံးကုန်မလုံးသေးလို့မရတော့ဘူးပါရင်များရနေတုံးမေးတဲ့အခါကျတော့မြင်တယ်လူချင်းတယ်ဆွဲလန်းတယ်အထုတ်တယ်ပရိစ္ဆေသမုပ္ပါပဲပြန်ရကြားတယ်ခင်တယ်ဆွဲလန်းတယ်အထုတ်တယ်ဘာပြန်ရပရိစ္ဆေသမုပ္ပါပြန်ရနေတော့သံဃာချဲ့မဲ့တရားကြီးပြန်ရသဘောကျလားဒီမွေးတယ်မွေးတဲ့စိတ်ကလေးပေါ်လာတာမွေးတာလေးကိုကြိုက်တယ်ဆွဲလန်းတယ်အထုတ်ပြီးယူမယ်ဆိုတာကောကျောင်းသမားတို့ကမက်ကိုလိုက်ကြလားပရိစ္ဆေသမုပ္ပါပဲလိုက်နေသလားပရိသတ်ဟုကလိုက်နေတော့အာထုတ်တယ်ဆိုတော့ကာမဘောကာမဘောဖြစ်เสียဒါဖြင့်ခင်ဗျားတို့မှာဒုက္ခကလည်းလိုက်နေတာပဲရှင်းကြပါလားမက်ကလိုက်ပါရလားဥက္ကမဘာသစ္စာတွေသာနောက်လာနေတော့ဒုက္ခသစ္စာလာကြောင်းသာခင်ဗျားတို့ကြိုးစားနေတယ်မက်ကသစ္စာလာကြောင်းကြိုးစားရလားဩပါရမီမရှိလို့လားတို့ကိုကနင်းမရလို့မလုပ်ဖြစ်လို့လားဆိုတော့ယနေ့အကဲခတ်ကြည့်ပါပါရမီမရှိလို့လားမလုပ်လို့လားမလုပ်လို့ပါဆိုတာမသိကြသေးဘူးလားဒီနေ့ကစပြီးကိုယ့်ကိုယ်သနာရင်လုပ်ပါဘယ်လိုမှာပါလဲ